ကျွန်တော်တို့ကိုဒီ PROTEC PLUS လေး 3 နဲ့ sharing လေးပေါ့ ဥပမာ multi vitamin နဲ့ PROTEC PLUS antioxidant ဘာလို့များဆရာတို့ဒီလို antioxidant ကိုပို့ပြီးတော့ choice လုပ်ဖြစ်တယ်ဆိုတဲ့အကြောင်းအရာလေးမြန်ကျွန်တော်တို့တစ်ချက်လောက်မြန် sharing လုပ်ပေးပါလားဒါဆရာတို့အချင်းချင်းဆရာတို့စီကအဲ information လေးတွေလည်းသိကြလို့ပါဟုတ်ကျွန်တော်ဥပမာအဖြစ်ပြောရရင်ဗျာကျွန်တော်ဒီ multi vitamin လိုမျိုး deficiency ဖြစ်နေတယ်deficiency ဖြစ်နေတာလူတွေမှာဆိုရင်တော့ multivitamin ကိုသုံးကြရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီလူနာတယောက်ကကန်ဆာပရီဗန်ရှင်ခုနပြောသလိုလိုက်စတိုင်အတွက်ကိုသူကပြီးပြည့်စုံသောအာဟာရတစ်ခုကိုစားနိုင်တဲ့လူတယောက်ဖြစ်နေတယ်အဲ့ဒါကိုမှကျွန်တော်တို့ကလိုက်စတိုင်ဒစီးစ်တွေကိုကာကွယ်ခြင်းနေဆိုတဲ့အချိန်မှာတော့အန်တီအောက်ဆီဒန့်ကိုချွိုက်လုပ်ချရတယ်ပေါ့နော်အဲဒါမျိုးဟာလေဆရာတို့
OSMF or oral mucus fibrosis ပေါ့ general dental ဘက်မှ oral medicine ဘက်ကကြည်တာပေါ့နော်အဲ့ဒါတို့တော့အဓိကတော့ဒီပစက်ထဲမှာဖြူရောင်အဖက်လေးလိုမျိုးဖြစ်တာပေါ့အဲ့မှာတော့ general ညင်တော့ကတော့ဆေးသိမ့်မတည်တော့ antioxidant ဟိုအဲဟို faint ငါဟာလေးပေါ့နော်အဲ tomato လို့ပါညာလေးအဲ့လိုလေးပေးတာပေါ့နော်ဟုတ်ကဲ့ပြီးတော့တောက်ရတယ် pill button များတယ်3လုံးလောက်တောက်ရတာပေါ့နော်အဲ့တော့အဲပြန် follower လာတော့ဒီကောင်လေး switch လုပ်ပေးလိုက်တာပေါ့နော်ဆိုတော့ပြန်လာအဖြေ result ကတော်တော်လေးကောင်းတယ် antioxidant အနေနဲ့ပေါ့နော်ဆိုတော့အဲကျွန်တော်ဘက်မှာတော့တည်ကြပါမယ်ဒီ dentist တွေဘက်မှာတိတ်မတည်ဘူးဒီ PROTEC PLUS ကိုနော်အဲ့တော့ဟုတ်ကဲ့ပါဆရာကိုလည်းနည်းနည်းလေးဟို knowledge sharing app ကလည်းလုပ်ရင်ပိုကောင်းတယ်ပေါ့အဲ့ဒါလေး information ပေးတာပေါ့ thank you ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆရာကျွန်တော်တို့တကယ်ကို experience ရတဲ့တကယ် sharing လေးတစ်ခုပါဒီ indication ရတာကျွန်တော်တို့အနေနဲ့တကယ်ကို miss ဖြစ်နေခဲ့တယ်ပေါ့နော်ဒါဆရာအခုကျွန်တော်တို့ပြန်ထောက်ပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဟုတ်ကျွန်တော်ထပ်ပြီးတော့ sharing လုပ်ပေးဖို့ဆရာကြီးဦးခင်မောင်စိုးကိုဟုတ်လေးစားစွာပန်ကြားပါရခင်ဗျဟုတ်ဆရာကြီးခင်ဗျကျွန်တော်ဒေါက်တာခင်မောင်စိုးပါပြောခွင့်ရလို့ကျေးဇူးတင်ပါတယ်စီဖမ်းပွဲဆုံးဆန်တိုင်ဝင်အားလုံးမိသားစုပုံစံပေါ့ပေါ့ပါပါလေးနဲ့ပျော်ပျော်ပါပါတွေ့ရလို့ဝမ်းလဲသာပါတယ်ဆက်စားခြင်းကျွန်တော်တို့ antioxidant ကဇီဖာမတ်နှစ်20ကျော်ပြီ protect အနေနဲ့ကျွန်တော်တွေ့ခဲ့တာပေါ့ protect plus က session နဲ့ protect plus launch လုပ်တဲ့အချိန်မှာသူပါတဲ့ ingredient တွေတွေ့တော့နည်းနည်းပိုစိတ်ဝင်စားတယ်သူ73မျိုးပါတဲ့ထဲမှာဟိုသူများတွေလို ACE zinc အဲ့လိုလည်းမကတော့ပဲနဲ့သူက Q10 တို့ ALA တို့ 16 တို့အဲ့လိုမျိုးတွေပါလာတော့ပိုပြီးတော့လည်းစိတ်ဝင်စားတယ်လေးလေးလေးလာမိတယ် ALA ကအဲ့ဒီတော့ငရေက protect plus မှာပါနေတာအခုက liver မှာရော neurology မှာရော ALA ရဲ့ role ကတော်တော်တက်လာတယ် evidence တွေတော်တော်ရှိလာတာသုံးကြည့်တဲ့အခါကျတော့လည်းတော်တော်အကျိုးရှိပါတယ် case အနေနဲ့ဟိုကျွန်တော်ကဟို liver case တွေများတယ် C positive B positive chronic liver disease COL ပါတက်နိုင်တဲ့လူနာဆိုရင်ညွန်ပေးတယ်သူ therapeutic ဆေးတွေအပြင်ပေါ့ protect plus ကိုထည့်ပေးတယ်protect plus တောက်တဲ့လူနာတွေနဲ့မတောက်တဲ့လူနာတွေနဲ့ရှင်ကြည့်လို့ရှိရင်တောက်တဲ့လူနာတွေတော်တော်ကိုသက်တောင့်သက်တာရှိတယ် disease process လည်းနည်းနည်းနှီးတယ်ဒီဖက်က cardiac case လာရင်လည်းမောတယ်မောတယ်ဆိုပြီးလာတဲ့ခါကျသူကဟိုဆရာကြီးတွေရှေ့လာတဲ့ခါကျအကုန်ပြည့်စုံနေပြီ treatment ဘာမှကိုမလို့တော့ကိုဖြည့်เสียဘာမှမကြံတော့ဘူးဒါပေမဲ့ဒါလေးတော့ကြံနေတယ်ဆိုပြီးတော့ Q10 နေပါတယ်ပါတော့ပေးကြည့်လိုက်တယ်သူစိတ်ကြောင်မယ်လားစေးကြောင်တော့မသိဘူးတက်တာတယ်ဆိုတော့ကြားရတယ်။နေရတော့ပေါ့တယ်တက်တာတယ်ဆိုပြီးတော့ခုနမဝါရှင်ပြောလို့ပဲဟိုစေးကိုဖြတ်ဖို့မစင်သာဘူး။အဲစေးမရတဲ့ပြဿနာကြုံရတယ်။ Okay ပါဆရာ။ဟုတ်စေးကမရှိဘူး။ကိုကညွန်ထားတယ်သူကဝယ်မရဘူး။အဲဆရာကြီးဝယ်ပေးပါဆရာကြီးမှာပေးပါ။90မှာတယ်10ပြုဝယ်ရတယ်။အဲ့တော့စေးကဈေးကွက်ထဲမှာရှိဖို့တော့ကုမ္ပဏီကလုပ်ပေးရမှာအဲ့ဒါနောက်တစ်ခုကလေဟိုဟိုဆိုင်နေတဲ့ဆရာဝန်နေတဲ့ဟိုဖြန့်တဲ့ခါကျညီလူမြတို့လေးဖြန့်ပေးတချို့လူနာတွေကဆိုင်မမဝဲဘူးဆရာရှိမှပဲဝဲတာဆရာဝန်ရှိမှပဲယူတာသူကအဲ့တော့ပေးစရာမရှိဘူးပေးစရာမရှိတော့ခုနတခြားအပေးမလားဆိုတော့လေစိတ်ကမပေးချင်ဘူးတရားဝဲပေးချင်တာဒါသူကနဲ့သူအကုန်ရှိရမျက်စိအတွက်ဆိုလို့ရှိရင်လည်းသူကဒီ age related macular disease ပဲကာကွယ်ပြီးသားဖြစ်တဲ့လူတီးနေမှတွေပါတယ် 16 ပါနေတယ်သူထဲမှာကိုလိုချင်တာအကုန်ပါနေတယ်တခုခုလွှဲပေးပါတခြားစေးပေးပါပြောရင်ဘာပေးရမှမသိဘူးစိတ်ထဲကဒါပဲပေးချင်တာဟုတ်စေးရအောင်တော့စေးညွန်နေတဲ့ဆရာကြီးရှိမှတော့စေးရှိနေဖို့လိုတယ်ဟုတ်တယ်ပါဆိုင်နေမှတခါလေးရှိရဆရာတို့ရှိမှမရှိဘူးစေးရခါ
ซ้ายอ่ะซี้เตียนยောက်เนี่ยเนาะปิสิไม่ใช่ดาเนี่ยตัวเตียนมีซี้แยกค่ะครับโอเคเสียรู้ว่าลูนาวตารู้ชิมาซี้แตะตัวเองเรามาโกอยู่ท่าได้ซี้เนี่ยไปเปลี่ยนน่ะซี้แตะซี้เนี่ยมาเปลี่ยนอะตัวต้องเนี่ยเราอายุเลยครับๆสาถ้าแฟกกับเจอเนี่ยซัพพลิเมนต์มาเลยเสียซัพพลิเมนต์มาตารู้อยู่ติกลีเอฟเฟคทีฟขึ้นเลยโอเคครับครับอะตัวต้องเนี่ยเสียรู้ครับซี้เล่นรู้จริงๆโอเคครับเสียครับเจซุติมาได้อารมณ์เนาะ Okay, Vasya. ကျေးဇူးတင်ပါတယ်အားလုံးเนาะโอเคပါဆရာဟုတ်ကျေးဇူးတင်ပါတယ်အားလုံးเนาะโอเคပါဆရာကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ဆရာကြီးခုနပြောသလိုလေဗာကစ်တီများတဲ့အချိန်မှာကျွန်တော်တို့စီမှာလေဗာအန်တီအောက်ဆီဒန့်ဆိုဆီလီမာရင်းရှာတာတွေ့ပါတယ်ဒါကြောင့်မလို့ဆရာတို့အနေနဲ့ဒီလေဗာအနေနဲ့ဆိုရင်လည်းကျွန်တော်တို့စီမှာဆီလီမာရင်းအက်ဒက်လုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်ဆရာတို့အနေနဲ့အသုံး
patient တွေမှာ aging related disease တွေကို prevent လုပ်ဖို့ပဲဖြစ်ဖြစ်ကျွန်တော်ဒီ source ဆိုတာပေါ့နော်ခုနကတော့ကျွန်တော် presentation မှာလည်းပါသွားတယ်ကျွန်တော်အသက်30နောက်ပိုင်းအသက်40နောက်ပိုင်းအစပြီးတော့ကျွန်တော်ခန္ဓာကိုယ်မှာ antioxidant level တွေကရော့ချလာပါတယ်ကျွန်တော်သိသိသာသာလို့ပြောရမယ်ဆိုရင်တော့ coq10 level ကသိသိသာသာရော့ချလာတယ်လို့သိရပါတယ်ဒါကြောင့်မလို့ဆရာတို့ဒါမျိုးအချိန်တွေမှာလည်းကျွန်တော်ရဲ့ PROTEC PLUS ကို prescribe လုပ်လို့တင့်တော်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ခင်ဗျ။ဒါဆိုရင်အမားတို့ဝိုင်းကို sharing လုပ်ပေးပါဦးနဲ့။ဟုတ်အဓိက sharing လေးပဲဖြစ်ဖြစ်ပေါ့နော်။ကျွန်တော်တို့ဒီ product plus နဲ့တည်ကြည်ပြီးဆရာတို့စိတ်ထဲမှာတုံးကျင်နေတယ်။ဘယ်နေရာလေးတော့ထင့်နေတယ်ဆိုတဲ့စိတ်ကလေးများရှိခဲ့ရင်လည်းကျွန်တော်တို့ပြောပါဗျ။ကျွန်တော်တို့ရှင်းနိုင်ရှင်းပါပဲ။မရှင်းနိုင်ခင်ကျွန်တော်တို့ data နဲ့တကွပြန်လာခဲ့ပါမယ်ခင်ဗျ။ဟုတ်ဒီနေ့ဒီပွဲလေးအတွက်လည်းဖိတ်စာလေးလည်းရတော့ကျွန်တော်တို့ product ကို product plus နဲ့ပတ်သက်ပြီးတော့ဟိုရက်တည်းကလည်းကိုကျော်မောင်တို့ဆရာကမောင်ဆိုလို့နဲ့လည်းအတူစကားပြောကြအောင်ဟိဆိုပြောလိုက်တယ်အဲ့မှာပဲကျွန်တော်တို့ဟိုဒီနေ့ဒီပွဲမှာဆုံလာဆုံလာတဲ့အချိန်မှာပဲတချင်းလေးတွေရလို့သူနဲ့ကြမှာတိုက်တိုက်ဆန်ဆန်ဆိုတာမနေ့ကကျွန်တော်စီကိုအသက်80ပတ်ဝန်းကျင်ရှိတဲ့တရုတ်ဖိုးကြီးဖွားကြီးနှစ်ယောက်အဲ heat exhaustion နဲ့ရောက်တာနော်ရောက်လာရောက်လာတဲ့အခါမှာသူသားကလေအဲလူငယ်ပညာတတ်တယောက်ဖြစ်တယ်နှစ်နှစ်ဆက်ဆက်ကလေးလေလဲဝဲချက်ချာစိတ်လဲစိတ်ဝင်စားတယ်ဆယ်ဝင်လာတော့အဲကျွန်တော်တို့ဒီဥစ္စာကိုသူ့ကိုဒီ trip ဖြိတ်ပေးထားတော့ပေါ့ဖြိတ်ပေးထားရင်လည်းကျွန်တော်တောက်ဆေးကိုဒီ PROTEC PLUS ကိုကျွန်တော်တို့ sample ပေးထားတာလေးကိုကျွန်တော်တို့ပေးလိုက်ဟုတ်ပေးလိုက်တဲ့အခါကြားလိုက်တော့အဲသူသားအမည်ပြီးတော့ကျွန်တော်ဟေးဘာတွေကောင်းလို့လဲပေါ့ဒီထဲမှာခိုင်းဆိုလို့ရှိရင်အားစေးတွေကြည့်လိုက်လို့ရှိရင်အဲဗိုက်တာမင် C ကြီးပဲအများကြီးပါတယ်ဒီထဲမှာမတွေ့သူ1 2 3 B1 B2 B12 B6 အားသဖြင့်အဲလည်းမတွေ့ဘူးအလား6ဗီတာမင်စီလည်းမတွေ့ပဲနေဒီဆေးကိုသူ့ဖြူဘာလို့ညောနာတယ်အဆိုလိုက်တော့မြန်မာဆေးပညာလောကထဲမှာဆရာကြီးဦးခမောင်ဝင်းအသေးအားအန်တီအောက်ဆီဒန့်ကိုကင်လှုပ်လိုက်တာကျွန်တော်တို့မှတ်မိလိုက်ဟာအဲ့တော့နုပြိုစီနုပြိုစီအသက်ရှည်စီအသက်ရှည်စီဆိုရင်အန်တီအောက်ဆီဒန့်ရဲ့ role ကတအားတက်သွားတယ်နော်တအားတက်သွားတယ်အဲ့တော့antioxidant ကိုပြောကျင်တဲ့အပိုင်းလေးရောက်လာလိုက်တော့ခုကြုံတွေ့လိုက်ရတာတိုက်တိုက်ဆိုင်ဆိုင်ပါလေသူ့အဖေမိတွေကလည်းအသက်80လောက်ဖြစ်နေတဲ့ခါကျတော့ anti-aging အတက်ကျွန်တော်တို့ဟိုပေးဖို့ရာအတွက်နံပါတ်1ကျွန်တော်ရွယ်တယ်ပေါ့နံပါတ်2ကလည်းသူ့ထဲမှာဆော့ဆော့ဆရာတို့လည်းရှင်းပြသွားတယ်မျက်စိအတွက်လည်းကောင်းတယ် cardiac အတွက်လည်းနှလုံးနဲ့ပတ်သက်လို့လည်းကိုယ်ဉ္ဇိုင်းကျူတန်းကလည်းပါတယ်အဲနောက် grape seed ဆိုတဲ့ဟာကလည်းတော့ထွန့်တက်တယ်စေပြတိဆိုင်ရလာရပါတယ်အဲဒါပေမဲ့ဒီထဲမှာပါတာ grape seed ရဲ့အစီပါတာပါအဲ့တော့အဲ့ထဲကနေအစီနှစ်ကိုထုတ်ထားတဲ့အတွက်ကြောင့်မူဒါဟာပိုကောင်းတယ်ပေါ့ထပ်ပြီးတော့သူကပြောသေးတယ်အဲစေပြတိ6ရောရလာဟာရတယ်စေပြတိ6ထဲမှာလေအဲဒီ antioxidant ကဒီရှိနေနိုင်သေးတယ်အဲနောက်တစ်ခါ liver နဲ့ပတ်သက်ပြီးတော့လဲဆော့ဆော့ဆရာတို့ပြောသွားတယ်ဟာလား liver နဲ့ပတ်သက်ပြီးတော့ရောဒီgallbladder နဲ့ပတ်သက်ပြီးတော့ဒီ liver မှာလေဒီ PROTEC PLUS ကနေပြီးတော့အများကြီး affected ဖြစ်တယ်ဆိုတာလေသိမျိုးလုံးအတွက်လေကောင်းတာပဲကျွန်တော်တို့အဲ့လားမျိုးလေးကြီးပြောပြလိုက်တဲ့ခါကျလိုက်တော့နောက်ဆုံးပိတ်ကြလိုက်တော့တခွန်းလေးကျွန်တော်ပိတ်ဆရာရောတောက်တလားဆတော့ဒါပေမဲ့ဒီနေ့ကျွန်တော်သူနဲ့ပြန်တွေ့ရင်ကျွန်တော်ဒီနေ့နေ့လေ lunch မှာစပြီးတော့ကျွန်တော်တောက်ခဲ့ပါပြီเนาะကျွန်တော်တောက်ပါတယ်ဆိုတဲ့စကားကျွန်တော်ပြောပါပေါ့เนาะအဲ့တော့ဟိုဒီလောက်ကောင်းနေတဲ့ဟာလေးတွေဆိုလိုက်တော့သူအဲ့ဒါလေးတွေကိုဟိုဆွဲတောက်ရင်ဆိုလိုက်တော့မှန်နေဒါတက်ကြီးဝါကြီးတွေရောတက်လက်ပိုင်းတွေရောကျွန်တော်တို့ဒီ PROTEC PLUS ကပို့ပြီးတော့
ဒီ PROTEC PLUS တခုတည်းနေမကဘဲနဲ့အခြား B complex တွေနေပါတွေ့တောက်နေဆိုရင်တော့ပူကောင်းပါတယ်ဒီထဲမှာဇင်လည်းပါတယ်အာဟာကျွန်တော်တို့ကယ်လ်ရှမ်လည်းပါတယ်အစကောဘေးအက်ဆစ်လည်းပါတယ်အဲ့တော့ထိုက်တဲ့နောက်ကျွန်တော်တို့ဗီတာမင်စေးလေးတွေကတော့ပါတယ်เนาะအဲ့လိုအမျိုးလေးတွေအဲ့တော့အဲ့ဒီအလေးတွေလည်းရှိနေသေးတယ်အတွက်ကြောင့်ဘူးကျန်တဲ့ဒီ ဒီအောက်ဆီဒန်ဒီတော့မြန်မာနိုင်ငံမှာအန်တီအောက်ဆီဒန်ဖြိုးအကုန်ပိုင်နေရှင်သက်သုံးမျိုးပေါင်းဆက်ထားတာဒီ PROTECPLUS မှာပဲတွေ့ရတာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ထပ်ပြီးပြောရမယ်ဆိုရင် PROTECPLUS မှာပါဝင်တဲ့ခုနပြောတဲ့ဆိုင်ပြောတော်တဲ့ဂရိပ်စီအက်စထရက်47.5 mg လည်းကျွန်တော်တို့ဒီ PROTECPLUS ထဲမှာပဲပါဝင်တာဖြစ်ပါတယ်ဂရိပ်စီအက်စထရက်ထဲမြင့်တဲ့အန်တီအောက်ဆီဒန
င်